ဒီနေ့ဒေါ်ဝင်ဒီလီရှင်စဉ်ရဲ့စစ်မှန်တဲ့ပြည့်နှစ်ပတ်လည်အထိမ်းအမှတ်နဲ့အတူစိုင်းသိပ်ဖွဲ့ကြီးမှာဖဲကျော်ဖြတ်ပွဲလေးချင်းစစ်ဆင်မှုစတင်တော့မှာဖြစ်ပါတယ် Ready ပါ 3 2 1 စတင်လိုက်ပါပြီခင်ဗျာ ပြန်ပေါ်တော့ဒီကမ္ဘာကြိုးတက်အောင်မြင်ပါသေးရှင်ဒီနေ့စနေနေ့ပြရနေပြီးတော့နောက်နှစ်ပေါင်းများစတိုင်အဲဒီထက်ကြိုးတက်အောင်မြင်ပါသေးလို့စတောင်းပေးပါတယ်ဟုတ်အပိတ်နေပြတဲ့ဒီဇိုင်းရတကယ်ကိုစိတ်ချယုံကြည်ရတဲ့ဆိုင်တစ်ဆိုင်ဖြစ်တယ်ပေါ့နော်ဒီဇိုင်းလေးလည်းစနေနေ့လုံးကလည်းမှန်ကန်နဲ့ပြီးတော့ဒစကောင့်လေးလည်းအများကြီးပေးထားဆိုတော့အားလုံးပဲအပိတ်ကြဖို့ဖိတ်ခေါ
ိုက်လဲပေါ့နော်ခက်ရဲ့အလိုက်ကိုလည်းအများကြီးဖန်တီးနိုင်တယ်နောက်ပြီးတော့ဒီဇိုင်းတွေလည်းစမ်းတယ်နောက်အာမခံပြီးတော့တေချာရောင်းပေးရဖြစ်တဲ့အတွက်ဝယ်သူတွေအားလုံးစိတ်ချမ်းသာစေတဲ့ဆိုင်ပါနင်းလဲသဘောကျပါတယ်တော်ဝင်တီနီရှင်ကျင်ရတဲ့ live stream တွေရအောင်နောက်ပြီးတော့ဝယ်သူစိတ်ချမ်းသာအောင်အများတန်းဟိုစိတ်တန်းကြအောင်မျိုးအယောင်းဝယ်လဲအထက်ကစအကုန်လုံးပြန်လုပ်ပေးရဆိုတော့လေအဲတော်ဝင်တီနီရှင်ကျင်မှာဝယ်ရဆိုလို့ရှိရင်ဒီဇိုင်းလဲဆန်းဆန်းရတယ်စိတ်နေလဲအမခံပြီးတော့ရောင်းပေးတာဖြစ်တဲ့အတွက်နှစ်ရတော့စိတ်ချမ်းသာပါတယ်ဒီဇိုင်းကဒီတက်ဒီတက်ဆိုင်ခွဲအများကြီးဖွင့်လှစ်နိုင်ပြီးတော့နောက်ထပ်နှစ်တွေအများကြီးရည်တည်နိုင်ပါတယ်လို့ဆိုတောင်းပေးပါအဲ့ဒါနဲ့ပြည်ရနေစားပြီးတော့နောက်ချက်နှစ်ပေါင်းများစွာအောင်မြင်မှုတွေနဲ့တူအဆိုင်ခွဲတွေထွက်နိုင်ပါစေလို့ဆုတောင်းပေးပါရစေ။ဒီဆိုင်ကအမအရာပေါ့နော်။ကိုနဲ့လည်းခင်နဲ့ကိုကလည်းအထက်ဆိုင်ဖွင့်လာတော့အမရဲ့လာဝယ်တယ်ပေါ့နော်။ဒါပေမဲ့ခင်နဲ့ကိုလည်းဒီမှာစိတ်နေပါရွှေပေါ့နော်။စိတ်နေတာလေးတွေတို့ချိုင်းစီလာအားပေးရပေါ့။အဲ့ကြောင့်အမတ်တရားနေနဲ့တက်ဖြစ်တာ။ခန္ဓာဆိုင်မျိုးခန္ဓာကြီးတယ်ပြီးတော့ပူရောင်းရပါသေးတယ်အခုလည်းရောင်းရတယ်အများကြီးပဲပေါ့နော်ရောင်းရတယ်ဒါပေမဲ့ဒီထက်ပူပြီးတော့မေ့ရပါသေးတယ်ဒီထက်ပူပြီးတော့အောင်မြင်ပါသေးတယ်ခန္ဓာပူခွင့်နိုင်ပါသေးတယ်ပါတော့32-45% ဒီ discount promotion လေးပေးထားပါတယ်။အဲ့ဒီပုံမှာ7သိန်းတမင်းနဲ့လည်းကန်ဆယ်မဲလေးတွေပေးထားပါတယ်။ကန်ဆယ်မဲဝေသားကန်ဆယ်မဲလေးပေါ့နော်။အဲ့ဒါကိုဒီလောက်ကိုရင်အဲမဲလေးပွင့်ထောက်ပြီးတော့ကန်ဆယ်ပေးမှာပါ။ပွင့်ထောက်ပေးမှာပါ။ဒီ3ရက်ကိုဒီမယူရိုဒီ showroom မှာ9ရက်8ရက်9ရက်ပေါ့နော်။3ရက်ကို40-45% ထိရှော့ပြီးတော့ရောင်းပေး 45% ထိရောင်းချပေးမှာပါရှင်။အားလုံးလည်း showroom ကိုလာဖို့ဖိတ်ခေါ်ပါတယ်။မဆေးမှာဝယ် customer တွေအတွက်လည်းရောအဲ showroom မှာအတွက်ပေါ့အကုန်လုံး promotion လေးတွေကအဲတစ်ခုလုံးပေါ့နော်။ဟိုလည်းပေးထားပါတယ်။ဒီမျိုးလုံးလုပ်ပေးထားပါတယ်။ဟိုကပြော May season လေးတွေလည်းချက်ပေးထားပါတယ်။ပြီးရခါကျတော့ဝယ် customer တွေဘယ်ချိန်ခေရပဲပေါ့ပဲ။ဆက်နေဆရာ12နှစ်ရှိပြီဆိုတော့လေအရင်ဝယ် customer တွေရောအခုဝယ် customer တွေရော showroom မှာပဲဝယ် live stream မှာပဲဝယ်။နှစ်နှစ်ပြည့်လာနေ 1% ပေးတဲ့ season လေးလည်းရှိပါတယ်။လေးလေးရောင်းရောင်း 1% အမြတ်ပေးပါတယ်။ voucher ပါ date နဲ့နှစ်နှစ်ပြည့်တာနဲ့ဘယ်တော့မှပဲဝယ် plaza မှာတော့မှပဲဝယ်။အခု showroom တက်မှာဝယ်။ live stream မှာလည်းဝယ်။အဲ voucher ပါ date နဲ့နှစ်နှစ်ပြည့်တာနဲ့မယူလေးလေးရောင်းရောင်း 1% အမြတ်ပေးတဲ့ season လေးလည်းထပ်ပြီးတော့ဖြည့်ပေးထားပါရရှင်။အားလုံးကိုလည်းမျက်စိချင်လို့ပါ။ live stream ကမယူတို့ရောင်းကစားကြတော့ live stream ကရောင်းနေကြလည်းမဟုတ်ဘူး။ကိုကလည်းကင်မရာနဲ့စိတ်နေဆိုမယူဆိုလုံးဝ live မလွင့်တတ်ဘူး။မဆင်ရဲ့ဥဆောင်မှုနဲ့ပေါ့ဗန်းစင်ကတော့ငငယ်တော့ကလည်းမှန်ကြည့်ပြီးစကားပြောတတ်တယ်ဆိုတော့အဲ့တော့မမှန်ကြည့်ပြီးစကားပြောတယ်ပြောလို့ပြောလိုက်ဆိုမယူရဲ့ဒီຢာကြီးက live stream ရောင်းရတာမယူတို့ကတကယ်ဟိုပါပေါ့နော်တကယ်စိန်ခေါ်မှုတစ်ခုပဲအဲ့တော့ဒါပေမဲ့လည်းမယူစူးစမ်းပြီးတော့ဆိုင်မှာလည်းဒီတိုင်းပဲပြောရောင်းတယ်အဲ့တိုင်းပဲ customer ကိုကိုယ့်ရှေ့မှာရှိသလိုပဲမယူပြောရောင်းခဲ့တယ်ပြီးတော့လည်းမယူရဲ့ဟို live stream မှာဝယ်တဲ့ customer တွေအားလုံးကိုလည်းမယူတကယ်ကျေးဇူးတင်ကြောင်းဒီကနေလည်းပြောချင်ပါတယ်နောက်တစ်ချက်ကပေါ့နော်ဒီ covid ကာလမှာမယူတို့ live stream ပြင်ပြီးတော့ရောင်းတယ်ဆိုင်တွေပိတ်ထားရတယ်အဲ့ချိန်မှာဆိုင်နာမည်တော့မသိပဲနဲ့ညီမမျှောက်ရဲ့ဆိုင်မှာဆိုပြီးတော့အားပေးကြတဲ့စစ်မတွေဒီကနေလက်လက်လေးလေးကျေးဇူးတင်ကြောင်းလည်းပြောချင်ပါတယ်
။ဘာလို့လဲဆိုတော့မယူယုံကြည်မှုဒီရန်နာပစ္စည်းရောင်းနေဆိုတာယုံကြည်မှုနဲ့ဝယ်တာဖြစ်တယ်။အဲ့အတွက်ကြောင့်လည်းမယူကဘာလုပ်ပေးထားလဲဆိုတော့ customer တွေအားလုံးကိုလိုင်စင်းမှာဝယ်တဲ့ customer တွေအားလုံးကိုလက်ထဲရောက်သွားရတဲ့ပစ္စည်းမကြိုက်ဘူးဆိုမယူဖုန်းချက်ချင်းပြန်ဆန်မယူပတ်စံပြန်လွှဲပေးတယ်။ပစ္စည်းပြန်ပို့လို့ရတယ်အဲ့မျိုးဝန်ဆောင်မှုတွေလုပ်ပေးထားတယ်။ပြီးတော့မယူတို့ဘောက်ချာသည်ဘောက်ချာမှာမယူတို့ဒီကွန်ပျူတာဟိုကွန်ပျူတာ error တခုခုမဖြစ်ခဲ့မဖြစ်တဲ့ဟာမျိုးတွေဆိုမယူ live save မယူရဲ့ဘောက်ချာမှာလည်းဓာတ်ပုံလေးနဲ့ပစ္စည်းလေးထည့်ပေးထားတယ်အဲ့ဒါဒီမယူဘောက်ချာဒီအားလုံးကိုဒီနေရာကနေပြောချင်ပါတယ်အဲ့ဒါဒီအာမခံဘောက်ချာဖြစ်တဲ့အတွက်ကြောင့်လုံးဝ certificate အတိုင်းမှာပဲလုံးဝရုံကြည်ကြည်နဲ့အားပေးလို့ရအောင်မယူတို့ဒီမယူတို့ဒီလိုဝန်ဆောင်မှုလေးလုပ်ပေးထားတာပေါ့နော်ဝန်ဆောင်မှုအပြည့်နဲ့လုပ်ပေးထားတာဖြစ်ပါတယ်အားကြောင့်လည်းကိုမတွေအားလုံးကရုံကြည်နဲ့အားပေးကြတဲ့မြန်မာတိုင်းနိုင်ငံလုံးကအမတွေအားလုံးရောတကဘာလုံးကနေအားပေးကြတယ်အမေရိကတို့အော်စီတို့ UK တို့ဘက်ကနေပြီးတော့ပေါ့နော်အားပေးကြတဲ့ customer တွေအများကြီးရှိပါတယ်အဲ့လိုမျိုးမယူတို့ညီမညောင်ကိုရုံရုံကြည်ကြည်နဲ့တကယ်ကိုယုံကြည်ပြီးတော့အားပေးကြတဲ့ချစ်မတယောက်ချင်းစီတိုင်းကိုလည်းဒီနေရာကနေကျေးဇူးအများကြီးတင်ကြောင်းပြောကြချင်ပါတယ်နောက်လည်းအများကြီးအားပေးနိုင်အောင်လည်းဝန်ဆောင်မှုအကောင်းဆုံးနဲ့မယူတို့ဆက်ပြီးတော့ချီးတက်ပါအောင်ပဲကြိုးစားပါအောင်ပဲရှင်ဒါလွှဲရရဆိုတာတကယ်စိတ်ခေါ်မှုပါဒါပေမဲ့လည်းအဲကိုယ်တိုင်ရောင်းတာကြတော့မရွက်ကြတော့ကိုယ်တိုင်ရောင်းတာကိုပို့ပြီးတော့အားရရတာပေါ့နော်ဘာလို့လဲဆိုတော့အခုမနေ့ကဆိုလဲကင်မရာနဲ့လွှင့်တာတော့မရွက်ကတိတ်ပြီးတော့အားမရအောင်ဖုန်းနဲ့အဲလုံးဝဟိုအမရည်နဲ့ face to face ပြောရတယ်လို့မျိုးပေါ့နော်ပြီးတော့ကိုယ့်ရဲ့ဈေးကိုယ့်ရဲ့ decision ကချက်ချင်းချနိုင်အောင်ပေါ့နော်ချက်ချင်းချနိုင်နေတဲ့ဆက်တဲ့ဈေးနဲ့ရလားမရလားဆိုတော့ကိုယ်တိုင်ရောင်းတဲ့ခါကျတော့မချက်ချင်း decision ချပြီးတော့ဟိုပြောပြနိုင်နေပေါ့နော်အဲ့ချက်တွေကြောင့်ပဲမယူဟိုအားတဲပြီးတော့ရောင်းပြခဲ့ဒါမှမဟုတ်လည်းအားလုံးကအားပေးကြတဲ့အတွက်ကြောင့်တကယ်အမောပြပါတယ်ကိုယ်တိုင်ရောင်းတဲ့ခါကျတော့လည်းပေါ့နော် customer ကိုကိုယ့်ရဲ့ design ရဲ့ဒီ creation လုပ်တဲ့ခါကျရင်သူမှုနဲ့လုပ်ရအောင်အဲ့ဒါကြောင့်ဒီပုံစံလေးကဘယ်လို design လေးကိုဘယ်လိုလုပ်ထားပါလဲ customer ကအေးပြောရတဲ့ feeling ကိုကြိုက်လို့ကိုယ်တိုင်လေးနဲ့ရှင်ဖြစ်သွားပါကိုပစ္စည်းကိုအဲ့လိုကိုယ်တိုင်ပြောရတဲ့ဟိုပေါ့နော်အဲ့ feeling တွေကကိုယ်တိုင်ပေးရတဲ့ feeling ကအကောင်းတာပေါ့နော်အဲ့ဒါတော့ဆရာအရှင်ပေါ့နော်ဝယ်ပေးတဲ့ customer ရောနောက်ဟို customer တစ်တည်းကိုလည်းဖိတ်ခေါ်ပါလေအာပြီးတော့ design အစမ်းတစ်တည်း design နေရောဈေးနှုန်းရောအကုန်လုံးတင်းတင်းနဲ့ဈေးနှုန်းရောအားလုံးလည်းဝယ်နိုင်မဲ့ဈေးလေးရောဝယ်နိုင်မဲ့ဈေးလေးတွေရောအနေနဲ့ရက်ကလည်းစိုက်မဲ့ design လေးတွေကိုလည်းကျွန်တော်စူးစမ်းပြီးထုတ်လုပ်ပေးနေပါသေးတယ်အဲ့ဒါကြောင့်လည်းဆက်လက်ပြီးတော့အားပေးပါအောင်လို့ပြောချင်ပါသေးတယ်ကဲမယူရဲ့မယူရဲ့စကားလေးအတိုင်းပဲအားလုံးကကပအတန်ဆုံးဈေးနဲ့ရောင်းချပေးတဲ့မယူတို့ဆိုင်ကိုပစ္စည်းလဲမှန်ရမယ်ဈေးလဲတန်ရမယ်ပြန်ရောင်းရင်လဲမြတ်ရမယ်ဆိုတော့ဆောင်းပုံးတဲ့အညီမလုံးဝထပ်ပြီးတော့စူးစမ်းပါအောင်မယ်လို့အကုန်မတွေအားလုံးလည်းအများကြီးအားပေးကြပါအောင်လို့အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ပရိုမိုရှင်းနေနေလေးပြန်လာခဲ့ပါမယ်စူးစမ်းနေပါလေ Amazing Idea လေးနဲ့မယူပြန်လာခဲ့ပါမယ်